တော့ပါလားဟောအားကြရတယ်ကျွန်တော်လည်းအားကြရတယ်ဟောကျွန်တော်ဘလော့လေးရိုက်ကြည့်မယ်လိုက်ခင်မြန်မှန်ကြောက်ရောအဲ့ဒီရောမှန်ပါတယ်အမောမပြေရဲ့အဝိုင်းလိုက်ပေးနေလို့ရှောင်းတိန်နေရတာပါHi นี่ပါလေကျောင်းသားကယူလာမှာပါအဲ့ဒါကိုကျောင်းသားကပါမလားလို့မမြင်ဘူးခင်တော့ယူလာပါရဲ့နာကတော့ညံခဏအဲ့ဒီ dance ကပါခဏကတော့ Converse တော့ socks ကတော့ sauce ကတော့ကတ်မားဒီလောက်ပေါ့မဆိုပါဘူးဒါပေမဲ့သူများအိုတီပြောနေအောင်ဖြတ်ပြောလို့စူလိုက်ပါရဲ့သူများပြောနေတယ်ရှင်မောင်ကြီးကတော့ကွန်းတက်ထားတယ်ပါရဲ့ပြီးတော့ဒီအင်ကြီးကတော့ဘယ်တော့မှမပြွေးထားပါတော့အောက်ကတော့ Burmese threads ကိုထားပါရဲ့လေးပြပါလေတဲ့လားအယိုတင်ပေးဟာတွေးနေမှန်းတော့မသိပေမဲ့ဒီပရွက်ပြန်မှာတေချာလက်ရိုက်ပြထားပါတယ်အဲ့ဒီမှာသာကြည့်ပါ season မေး camping ဆိုတော့ activity လုပ်ဖို့ဆို reception မှာလူစုနေရပါ Look introduce yourself prepare လို့ပြောဆိုလက်ဝင် activity တစ်ခုအနေနဲ့ red light green light ဆော့ပါရဲ့မလို့ပြောရရင်တော့ရုပ်တရုပ်ရှင်ပေါ့နော်ဆော့ဖို့မလို့ထင်ပါတယ်ကဲရေဘူးလေးခိုင်ထားဒီမှာလေးထွက်မယ်ဒီကလေးလေးကိုင်းနေကဲရုပ်သေး Hi Olivia Hi Olivia Hi ရီးချင်းရအောင် Olivia ဟာရှွန်းလန်ဝင်ဟိုင်းလိုက်လုပ်နေပါတယ် KC မှာပါသူစောစီထွက်သွားတဲ့အတိုင်းနောက်ထပ် activity တစ်ခုကတော့ဖွက်ထားတဲ့ရှင်လိုက်ရှာတာပါဒါပေမဲ့ကိုမရကလေးမပြရပါဘူးအဲ့အတိုင်းပဲ lunch ကိုလည်းကျောင်းအစီအစဉ်မိထားဆိုတော့ trade ပူကြမလို့လိုက်ပါဘူးအမီမဖော်လို့သူနှစ်ယောက်တော့သူကလိုက်ပွဲကိုခဏတောင်းလို့ဟိုကထမင်းအုပ်လိုက်ပေးရပါဘလော့ထဲမှာဆိုပြောရမယ်ငါတို့ထားပြီးတော့ဟိုဘက်အတန်းတငယ်ချင်းငတဲရောက်လာပါရဲ့နင်ကနေမကြီးအောင်းနေအပေါ်နဲ့မဆားလို့ညွန်တာ matching outfit နဲ့တူ camping ကဈေးတောက်တဲ့ခုံတို့ chess dominoes တို့လည်းငှားပြီးရပေါ့နော်အဲ့မှာယောက်ျားလေးရဆော့နေပါတယ် main ကလေးရဖုန်းသုံးဓာတ်ပုံတင်စသည်ဖြင့်ဘာညာ etc ပေါ့အညိုအာယုံမင်္ဂလာပါဒီဘလော့တိုင်းမှာအဲ့ဒါကိုရှင်းသွားတဲ့လေးစိတ်ကိုရောက်လာပါပြီအခုလောဆိုတော့ live jacket ဝင်နေပါတယ်ငတဲနဲ့တူစီကိုစဉ်းစားထားပါတယ်နှစ်ယောက်လုံးကမလော်တတ်ပါဘူးအဲ့မှာဟုတ်တယ်လို့နဲ့ရှေ့က captain ဆိုပြီးလိုက်သွားပြီးတော့ခြုံဘက်ကိုတက်တက်ကြီးထိုးသွားနေပါတယ်တငယ်ချင်းတွေ classmates တွေကတော့ဝိုင်းပြောဝိုင်းစားကြတာပေါ့နော်I swear to God that was hard for us at least but we promise we did make our way through and we paddled around the lakeဒီမှာကလေလှေကိုတွေမကပဲစပိန်နဲ့စီးလို့ရပါတယ်အခုကတော့ရှွန်းလန်ဝင်နဲ့တူစပိန်စီးနေရပါ trade လေးပြင်နေပါတယ်တော်တော်လေးမောနေပါတယ်ပင်လဲပင်မနေလဲပူလာပြီဆိုတော့ outdoor activity တွေကိုရပ်ပြီးတော့ domino ဆော့နေရပါ domino ကတော့ ABC လိုမျိုးရိုက်ကြီးဆော့တာပါ
ပြန်ငယ်နီးဘလောက်မှမလိုတဲ့အချိန်ကျောင်းဝစီစဉ်မိထားတဲ့အကြိုရီလာချပေးပါရယ်အခုကတော့လူစုံနေပြီဆိုတော့မဖီးရပြောင်းစော်နေရပါ bloopers. ဒါတော့ပြည့်စိတ်ပဲဖြစ်ပါတယ် See? Chedna, great da, Nivenya la. Okay, be a hind. Saddle. Ah, shit. Go. I knew I want to get out.